แกดาทัศน์ปวยเปียเนาะซั่วๆต่วยใส่หมုတ်တော့เปียงะป่ายเนี่ยဒီဘက်ကเจ๊แท้ออกน่ะဖြစ်ไปเนาะงะป่ายเนี่ยแท้ลิ้นน่ะหมုတ်တော့งะป่ายเนี่ยเจ๊แท้ออกဖြစ်ไปโหบักก็တော့ตะต้าကြီးเนี่ยตะจูเลยเปียเนาะแท้ลิ้นก็ทุบไล่ไปพี่มาเกจ่ายบิฮอกแกจ่ายเสียไปเลยเนาะแกปวยซะพี่เนาะ ငါပိုင်ချုပ်တလုံးဂျာချင်းပောက်ပါရင်တော့1လက်ပါငါပိုင်တို့အမှတ်ဆရပြီနော်1လက်ပါလက်ဝမ်းပါလက်ဝမ်းပါ ဆော့ပွဲငပိုင်တို့နိုင်သွားပါတယ်1လက်ပါကိုသူတို့ထောင်းရေငပိုင်တို့နိုင်သွားဆော့ပွဲငပိုင်စပစ်1လက်ပါငပိုင်ဘက်ကရှိရင်စုလိုက်ပါတဲ့ One lap, ngapain tu sabi ba? Kau mana tercuba le, lama. Lama mah tatai tu sabi ba. ลับบางะป้ายซะเปบ1ลับบาลับวันมากาวมาเนาะตะตายเยตะชินเนี่ยลงมาตีนเลยเปียเนาะอ้าแล้วป่ะ ตะไตรุซาไปบาละวันมาวันละบางะป่ายนุซาไปบาเฮ้ยกวนติเปลี่ยนๆนะล่ะဟုတ်တယ်မန်းရှင်းကြီးกวนအဟောင်းပြန်ပြီးတော့ချွိုင်းတာပဲเนาะဝါးပြီးပါဘူးပါတူးလက်ပါငပိုင်ချုပ်တလုံးပောက်ရပြီเนาะတချိုးရဲ့ညာတိုင်းထဲမှာကောင်းပါတယ်တူးလက်ပါ လတ်တူပါတတိုင်းတို့စားပြပါလောကငပိုင်တို့ဘက်က เจ้าไม่ถั่วผู้ขึ้นเนี่ยเปียเนาะโหบักก็เจ้าตลอดอยู่ถั่วเนี่ยครับเอาจ่อมิอซอเว้งะป่ายนุหน่ายว่าเนาะงะป่ายเนี่ยแท่ลิ้นเนี่ยหน่ายว่าแท่ลิ้นเนี่ยมากูเย่แท่วนล่ะวะ
有的也也让塞巴拉进来了，没有的。我你这么讲了，阿公，阿姑，今天看麦说，今天我看到吧，阿德伯。啊，先回来的，没去外边看了，电话片我哩，这条回来别拆零点嘛，喏，从那拆零点个半点吧，我又要变话了。我办三百吧，都六吧。来，走吧，大大一路三百吧。玩猪吧，搞完了，他大一搞三百个龙啊！人家那么八个龙啊，赔的够几个？那 spin 也对呀。猪啊嘛，他大一搞了，好点。过两天这种搞了的，他大一啊。那把你抽的龙爆完没有？他大，他九年来呢，搞嘛的，他一万嘛。three 万嘛 ，one three 吧，所以不老几嘞，都这么低吧，我滴讲你。China 现在就是阿边的好个 ，China 我，嘛现在六月六六的，对吧？一里内陆个半路啊。现在我也不知道我个半路哪了，我半路拆了那哪了，地块叫拆了那嘛，也拆回来了。One three 吧，刚出过来，冇得打野，刚出冇要呗，三百刚那出来吧，刚出我爸爸。哥哥那一七零波七零都来话呗。One three 吧，一 three 嘛，我摆那三百吧。One three 吧，这猪肉三百吧，我朋友固定固定的报价，好个高门槛耶，好的呀，哥啊六爷，关的呀也这么急，好的，哎呦，阿老伯给大家吧。One three 吧，这车梯边我摆拍个设备好的。大大一直的搞了哪里的 ？OK。又来吧，稍微我就太阳看没了。OK， 过交易，过交易，我帮你给啥帮子报价 ？OK， 搞嘛了，可以的，我帮你来搞嘛，到大一来搞嘛了。One three 吧，到大一就三百吧。过所以摆个牙币的十万咯，只管摆个牙币的十万。three 万嘛，我摆那个三百吧。four 万嘛，我摆那个没得了，喏。不过呢，大概大大一当过了，你都没保证没五百吧？一百也就那么低保的，别标你来着。One four 吧，他打一路三百吧。哈哈，但是我姑娘家我们比边路姑娘变了，俺们那个门边嘛不会带我了，我的刚才姑娘要了。
โอเคกูคอมเมนต์คอมเมนต์ใครเปล่าไม่เป็นเนาะ41มางาไปนู่นซะไปบ่า14บาตะตาอีรุซาเปบาวันฟูบาเฮ้ยพอวันมากูမျိုးမင်းတောင်းกูมาခတ်တာပါဗျာเนาะวันฟูบาก้าวมาเนาะว่าตะจูงะป้ายตัดชิ้นของก้าวน่ะทิ้งมาตลอดก้าวมาเลยวันฟูบาเอาเด้อเนี่ยมูยาเนี่ยกูสร้างวินีงะป้ายนี่กะซ่าละก้าวน่ะโอเคก้าวมาเลยงะป้ายนี่ตูฟูบาကိုလိုက်လွတ်နေမိုက်အမှတ်လဲအော်ကောမတ်လဲပြန်ပြီးမိုက်တော့မဟုတ်ဘူးပြကျွန်တော်လဲအားနေလို့အဲ့ဒါကြောင့်ပါကျွန်တော်လဲမဟုတ်ဘူးမပြန်ပြီးနေပြကောကိုကောင်းမင်းခန့်ရေဟုတ်တယ်ဤပိုင်ရေအစိုးဘငပိုင်လို့နိုင်သွားတယ်ဗျငပိုင်နဲ့ထက်လင်းနဲ့နိုင်သွားတယ်အခုကငပိုင်နဲ့ရဲထောင်ဖြစ်သွားပြီတူဖို့ပါโฮตูบาละปายนุซาเปบาโฮตูบาเฮ้ยตูโฟอาตะตายุซาเปบาသရီဖိုးပါတတိုင်းတို့မှတ်တက်လာပြီเนาะသရီဖိုးပါတတိုင်းကျိုးသားရုံးကနေတော့တွေ့ရမယ်เนาะသူပထမပွဲနဲ့တော့မတူဘူးကเนาะသရီဖိုးပါကြပါတယ်ဗျာတတိုင်းပြမ်းမဲ့ချုပ်ကောင်းပါတယ်ဖိုးအော်ပါငပိုင်ကိုတူဝခတ်ကျင်လို့ပါဆိုလာခဲ့လိုက်ပြန်တော့ဩငပိုင်ကိုတူဝခတ်ပါလားငပိုင်မခတ်ရဘူးအကောင်ငပိုင်တတိုင်းမကြည့်ဘဲပြန်မဖြစ်ဘူးကြတန်းဆိုးရပြန်သွားပြီနော်တို့အရောက်တော့ကိုမျိုးခိုင်ကိုပြည့်လို့ပြန်သွားပြီလားကိုပြည့်ပြောတော်တော်အောင်ဖို့ကောင်းတယ်အဲ့လေလုပ်ပြီနိုင်ပါစေပြတော့ဘက်ကိုနိုင်ခိုင်းတော့ကိုပြည့်ဟိုကိုမျိုးခိုင်ဟိုအမတ်တူပါပါပြီကောင်းတော့ဒေါက်နဲ့လွင့်မိမယ်ဆိုတော့ဒေါက်ကမယူတာမယူကြတာတဲမိလိုက်လို့ပါနော်အကွာလက်မငိမ့်တာခွန့်လို့ပါ5 4ပါ4 5ပါငပိုင်တို့စပစ်ပါကိုပါဦးကပ်ဘလူးနဲ့ငပိုင်ကိုသတိရရဆရာလေးဟုတ်ကဲ့ရဲထောင်ပြက်နေရဟုတ်ကဲ့ကိုကိုကြီးသူလည်းနေတိတ်မကောင်းလို့ပါ5 4ပါတတားကြီးတို့စားပြပါโอ้5บางะป่ายนุซะไปบางะป่ายจูบ่มาแค่อยู่ล่ะซองะป่ายอ่ะไม่ติดเว้ยเนี่ยบลูก็ไปเลยยะหมองกูเนี่ย
ဝမ်းမန်းဆိုတာသူခတ်ပေးပါလိမ့်မယ်နော်လာခဲ့လိုက်ပါတတားကြီးတက်ရှင်ပိုက်တော့ပါနော် fight over မှတ်တူပါနော်စစ်ဖိုက်ပါငပိုင်တော့မတ်တက်ပြီနော်ငပိုင်တော့မတ်တက်ပါစစ်ဖိုက်ပါဖိုက်စစ်ပါတတားကြီးတို့စားပြစ်ပါ sit over တတိုင်းတို့မတ်တက်ပါနော် sit over sit over sit over ငါပိုင်လို့စားပြစ်ပါseven စစ်ပါငပိုင်ဖွားစားပြီးတလုံးပေါ့ပါနော် seven စစ်ပါ six seven ပါတတားကြီးတို့စားပြီးပါကြာကြာငပိုင်ဝင်ခဲ့တယ်မပြောပါနဲ့လာခဲ့လိုက်တော့ကိုဒီတောင်ဝင်လာခဲ့လိုက်ဒီခတ်ပြီးတယ်တတားရမအူမရပါ7 or အမှတ်တူပါရေနော်87မှာတတားတို့8ရောက်ပါနော်87မှာเอ้ย7มาเอ้ยตะตาเนี่ยไม่เนี่ยมีพ่นกันเลยกัวมีพ่นกันเลยอ่ะมีพ่นแล้วเลยมาโลดอ่ะมีพ่นเลยเนี่ยมีพ่นเลยเอ้ย7มาเฮ้ย97มาตะตายรู้หมัดตะวะเนาะ97มาเฮ้ย97มา79มาနဖက်ညီတော့ကြည်ကောင်းတယ်ဟုတ်ဟောကိုကြွကြွမျိုးတတားကြီးကမအူပြန်ပါ79ပါ97ပါတတားကြီးတို့စားပြပါseven nine มากระป๋ายโนซาดิบาก้องมาแล้วตะตาเยตัดชินอ่ะลงอ่ะตีนเลยเว้ยเนาะ9 7มาก
ကောင်းပါတယ်တတားကြီးရှေ့ဖြုတ်ရှင်းလေးချုပ်လုံးပေါက်သွားပြီနော်လက်ဆဲဘက်မှာတတားကြီးတို့မှတ်တက်ပါနော်တဲဆက်ရီမှတ်အာဂျန်ဘာ7လက်ပါဘချိုးဘရော့တက်တာနောက်ကြပါနော်သူ့ကိုသူသူကြုံမရဖြစ်နေနောက်ကြပါရဲ့သူမဟုတ်မိတယ်လို့သူအမေဘိတ်တန်ဖော်ပါနော်7လက်ပါဒီနေ့အဲ့လက်ပါငပိုင်တို့မှတ်တက်ပါရောရဲထောင်ဘရော့တလုပ်ပြီးပါနော်တချို့အဲ့လက်ပါတသားကြီးတို့ခြေတော့အနာတောင်းထားပါတယ်အဲ့လက်ပเอ้ยละบาไนละบางปายโนมัดตะไวเนาะละโอบางปายโนดอกช่ออมัดตะลาเนาะละโอมัดตูไว้ยะအကတော့ရင်ခုန်ဖို့ကောင်းပါရဲ့နော်အမတ်လေးမလောက်ဟာလိုက်လာငါပါလို့အမတ်တူပါပါပြီကိုပြေတို့ကိုမျိုးခိုင်တို့မိုးမိပြီထင်တယ်လက်ဩပါလာအောပါတားကြီးတို့စပစ်ပါအော်လေးငါပိုင်တို့စားလောက်မယ်ဆိုမသိဘူးပြန်နော်အဲ့ဒါတော့ပွဲကြီးကပဲအဖြေထုတ်ကြပါတော့လက်အောဆိုတော့ပြောမရဘူးနော်လာအောပါငါပိုင်တို့စပစ်ပါဟိုသူတို့ရေမနေ့ကပြန်ပွဲမနေ့9နာရီလောက်စမှာနော်ဝမ်လက်ပါငပိုင်ခွာစပစ်တလုံးပေါက်သွားပြီနော်ဝမ်လက်ပါဝမ်လက်ပါငပိုင်ခွာစပစ်တလုံးထပ်ပေါက်သွားပြီနော်သဂျိုးလိုင်းပါပဲတူလက်ပါငပိုင်တို့မတ်တက်သွားပြီနော်ငပိုင်စပစ်တလိတယ်ဗျာနော်ဒီဘက်ကတူလက်ပါအတမားချုပ်တွေထိုးနေရတယ်စိတ်မပေါလို့ခွားပြောင်းထိုးတဲ့အချိန်မှာအမတ်တွေဇက်တိုက်ကိုတက်နေပြီနော်တူလက်ပါငပိုင်းစပစ်ပါဟုတ်တယ်ဗျာကိုပြည့်အော်ဗျာလက်တူပါတတိုင်းရိုးစပစ်ပါวันทูบาตะตายโดมัดตับเนาะวันทูบาอำมัดก็รอลงอ่ะวันโมเป็นชาได้เลยเนาะมาป่านแล้วอ้าไม่รู้อ้าเมียเนี่ยออนนี่เว้ยเนาะตู้ตัดสินไม่เป็ดลูกตู้ไฉ่มันแค่เมียขึ้นเนี่ยเนาะเสียตอกอนาตองได้เลยวันทูบาวันทูบาตะตายดูซับไปบาเฮ้ก้องมาเลยครับตะตายเนี่ยขาตัดชิ้นอ่ะลงอ่ะป้ายถอดพี่แล้วตึกจับบาก้องมาเลยตูออบาอ่ําตูไว้เนาะตะตายโซซับไปบาငါပိုင်ရုံးရင်မလွယ်ဘူး။ဟုတ်ကဲ့ပါအောင်လေး။တူရောပါ12မှတ်တူပါရေနော်။
ကောင်းပါတယ်တချို့ကလည်းငပိုင်လုံးဆဲသွားပြီဗျာတော်တော်ကောင်းပါတယ်ဒီလောကတော့အဟုတ်တူးပြုတ်ပါပြီဗျာနော်တသားကြီးတို့ထမင်းစားလက်မကိုစရပါပြီဗျာနော်ဓောက်၆ကိုတက်သွားသုံးမဆက်တက်ကိုဟုတ်တူးပါတသားကြီးတို့စားပြပါခုနကပွဲကငပိုင်တို့နိုင်ပါတယ်နော်ငပိုင်နဲ့ထက်လင်းနဲ့အခုကရေထောင်ဝင်ပါထက်လင်းနေမှာနော်အဲအကြောင်းပါငပိုင်တို့ရှုံးပြီးရောအောက်ကဲပါကြော်ကြီးစောင့်ကြည့်ပါနော်ဒိုးလေးရေတောင်းကူပါပါဗျငပိုင်တို့စားပြပါသူဟုတ်ပါဟုတ်တယ်ဒီလုံးတော်တော်ကောင်းပါ့ကြိုးစဲပါဟုတ်တူပါကြိုးလို့စားပြပါဟုတ်တူပါဝေးပြီဝိုင်းတူပါတတိုင်းတို့ဒိန်ဂျာမတ်ကိုရပါရင်တော့ point တူဖြစ်ပါပြီနော် point တူပါ point တူပါดูป่วยมามาป่ายโนซาเปเปลี่ยนอ่ะอยู่เนาะดูป่วยมาဟုတ်ပွိုင်ပါငပိုင်တို့အမတ်တက်လာပြီနော်ဟုတ်ပွိုင်ပါဟုတ်ပွိုင်ပါကျေဆောင်လစ်မတိကြဟုတ်ကဲ့သူလည်းနေမကောင်းလို့ပါဗျာနော်ဒီကောင်လေးပွိုင်ဟုတ်ပါတတားကြီးတို့စားပြပါကိုရောမမမီရောချက်ဖြစ်သွားကြီးတယ်။ဟုတ်ကဲ့ဖို့တိုက်ရေ။ point ဟုတ်ပါလား။ကောင်းပါနော်တတားကြီးရဲ့ရှင်းနေဆဲရဲနော်ဟုတ် point ပါ။မပိုင်လို့စားပြပါ။ point ဟုတ် point ပပွိုင်ဟုတ်ပါတတားကြီးတို့စားပြပါဝေယံတော့ဆရာလေးမနဲ့ဦးစင်းတော်တင်ပါဖျက်လောက်ပြပါဖျက်ပွိုင်ဟုတ်ပါကိစ္စဟုတ်ပါ15မှတ်23မှတ်နဲ့တတားကြီးတို့တကြိုးတို့ငပိုင်တို့ပြန်နိုင်သွားပြီနော်ကျေးဇူးတင်ပါတယ်နောက်ထပ်ဆက်ပွဲရှိအောင်မလို့เนาะပွဲကောင်းကျွန်တော်ထပ်လွှင့်ပေးပါမယ်တတားကြီးတို့ကတာကောင်တတားကြီးဆိုကောင်ဆရာကြီးပဲအေးမေးစစ်ချက်ပေးလိုက်ရင်ကောင်းမယ်မင်းကြပါလေကွပြည့်ကျေးဇူးပါ